လေးအကျော်လေးချင်းလာစီဘူးတော့မယ်ကျွန်တော်လေးကဒီလေးများလေးနဲ့ကျွန်တော်လေးကိုလေအပေါ်ပေါ်လေးတင်အောင်လို့နော်စီတော်လိုက်ရင်ဥစားချက်တော်လေးစီတတ်နော်ချက်တော်လေးစီတတ်ကျဲကိုဒီဘက်ချမ်းမှာထည့်လိုက်ဟုတ်လားပဲချက်ကိုကျဲကိုစားစိတ်တွေလက်ကြည့်ဖြူလေးဖြူတာရှိတယ်ဒါကြောင့်မို့လို့ဒီကျော်စားကောင်းနေလို့ပြောကြတာနော်ရတာထည့်နေလို့မိပိတ်နော်ချက်ဆော့ကိုဖြူစီရတာတိတ်မပါစေချင်တော့လေဝါတီးကြော်ကြော်တော့လေအဖြစ်တော့ပဲထည့်ဒိန်းရပြရဖန်စီဘရောဆက်စတောင်းဝင်နေဂျာနေနေသမုန်နေနေထိုင်းတွေကသမင်းကြော်ပြီးတော့မှကျဲရင်ပြီးတော့နောက်မှထည့်ဟုတ်လား white pepper နဲ့ထည့်လိုက်ပြီးရောင်းကြဘူးသမင်းအတွက်ကိုပေါ်ပါရဲ့နော်ဟုတ်တယ်သမီးတော်လေးရမယ်ရိုးရိုးရှင်းရှင်းလေးနဲ့တဲကံပြရဲ့အပြစ်မပါဘူးပြူစီတွေနေကမထည့်ဘူးကြားရဲ့အချိုမှုရဲ့စက်သားမှုရဲ့အရာသာကိုယူတယ်ကျမ်းမကြီးရှူတော့အရာတောက်ဖတ်ကြမယ်ဆိုရင်မထည့်နဲ့ပေါ့နော်ဒါကဖိုင်ဒီယူရီးယားမှာရောင်းတဲ့အခါမှာသူတို့ဒီဖိုင်သဘောမျိုးတွေကဘယ်ဆိုင်ပါစတာဒီခွက်တွေထားထားပြီးတော့မှနည်းနည်းကြီးပြစ်ထည့်တာနော်မရုပ်ကောင်းတော့လှိုင်လှိုင်ထည့်တယ်သူသိလားဒီလိုကောင်တော်တော်လေးထူးတယ်ရုပ်ကောင်းရတာကိုထူးတယ်မင်းကျော်တွေကမှစက်စမိတ်ထူးတယ်ဆိုတာသိမတွေ့ဘူးဟင်ကျော်နေရဲ့သမင်းကသိချောက်သွားတယ်ဆိုလို့ရှိရင်တော့ချာကနေရေနည်းနည်းထည့်ပေါ့ကွာဒီနည်းနည်းလေးနည်းနည်းမှနည်းနည်းလေးထည့်ပြီးတော့သမင်းကိုအုပ်လိုက်တယ်နော်သမင်းအုပ်လိုက်ပြီးတော့သမင်းအောက်မှာရေပေးလိုက်ပြီးတော့မှမီးတင်လိုက်ပေါ့မီးတင်လိုက်ရေဝဲကပြန်သွားပြီးတော့သမင်းကြားထဲကနေပြီးတော့အငွေ့အနေနဲ့ထောင်းနဲ့ထွက်လာတယ်အမအငွေ့သမင်းကြားထဲကနေအငွေ့တွေထွက်လာပြီဆိုလို့ရှိရင်ရ